ပါရှင်။တနင်္လာရက်အစီအစဉ်ကနေကြိုဆိုလိုက်ပါရစေ။ဒီအစီအစဉ်ကိုတဝဲဝက်ရှ်ဝမ်းတော်သားတွေကအစီအစဉ်တင်ဆက်ထားတာပါ။ဒီကနေ့တင်ဆက်ပေးမယ့်အကြောင်းအရာတွေကတော့ရေးတဝဲလမ်းပိုင်းသွာလာခွင့်ကိုအရေးပေါ်ကိစ္စရှိရင်ခွင့်ပြုပေးမယ်ဆိုတဲ့တဲ့။စစ်ကောင်စီကိုလေရင်စီနဲ့စစ်လက်နက်ပစ္စည်းတွေတင်ပို့ရောင်းချတာတွေမလုပ်ဖို့ကုလလူအခွင့်ရေးကောင်စီဆုံးဖြတ်လိုက်တဲ့အကြောင်းထုစစ်မျှော်ယူတနင်္လာရက်စကဝိုင်းအစီအစဉ်ပြုလုပ်မယ့်အကြောင်းထိုင်းနိုင်ငံကချနာဘူရီမှာမြန်မာလူငယ်120ကျော်ထိုင်းရဲဖမ်းနာခံရရတဲ့တဲ့။ထိုင်ဝမ်ငလင်လှုပ်ခတ်မှုမှာပျောက်ဆုံးသူတွေကိုဆက်ပြီးရှာဖွေနေတဲ့အကြောင်းရွှေနဲ့ဗတ်ဈေးသတင်းတွေကိုနားဆင်ရမှာပါ။ရေးတော်ွယ်လမ်းပိုင်းသွာလာခွင့်ကိုမွန်တနင်္လာရီတော်လိုင်းရင်အင်အားစုတွေကမတ်လကုန်ကစပြီးည6နာရီကနေမနက်6နာရီအထိပဲခွင့်ပြုထားပါတယ်။ဒါပေမဲ့အရေးပေါ်ကိစ္စရှိရင်ကန့်သက်ထားတဲ့အချိန်အတွင်းချင်းချက်အနေနဲ့သွားခွင့်ပြုမယ်လို့ဧပြီလ3ရက်နေ့ကဖြေလျှော့ပေးလိုက်ပါတယ်။ကျန်းမာရေးကိစ္စ၊နာရေးကိစ္စနဲ့အရေးပေါ်ကိစ္စတွေအတွက်ကန့်သက်ခြင်းအတွင်းသွားလာခွင့်ပြုမယ်လို့ထုတ်ပြန်ထားတာပါ။ဒါကြောင့်အရေးပေါ်ကားတွေအနေနဲ့စုံမီးခွင့်ပြီးမှန်ချမောင်းနှင်ဖို့အရေးပေါ်ကိစ္စအတွက်သွားလာရင်ကြိုတင်အကြောင်းကြားနိုင်အောင်ဆက်သွယ်ရမယ့်ဖုန်းနံပါတ်တွေကိုထုတ်ပြန်ပေးထားမယ်လို့လည်းအသိပေးထားပါတယ်။မွန်နဲ့တနင်္သာရီလမ်းပိုင်းတစ်လျှောက်မှာရှိတဲ့စစ်ကောင်စီတပ်ရဲ့စစ်စေးရေးဂိတ်တွေကိုတော်လိုင်းရေးတက်တွေကပြစ်မှတ်ထားတိုက်ခိုက်တာတွေလှုပ်ဆောင်နေတယ်လို့အဲ့ဒီလမ်းပိုင်းတစ်လျှောက်ကိုလည်းတော်လိုင်းရေးတက်တွေကလိုအပ်တယ်လို့စစ်ဆေးမှုတွေပြုလုပ်နေတာပါနိုင်ငံတကာအစိုးရတွေအနေနဲ့စစ်ကောင်စီကိုဂျက်လီယင်စီတင်ပို့ရောင်းချတာတွေရှက်တန့်ဖို့ဆုံးဖြတ်ချက်ကိုကုလသမဂ္ဂလူ့အခွင့်အရေးကောင်စီအဖွဲ့ဝင်48နိုင်ငံကဧပြီလ4ရက်နေ့မှာတညီတညွတ်တည်းဆုံးဖြတ်ခဲ့ကြပါတယ်စစ်ကောင်စီကဂျက်တိုက်လီယင်တွေကိုအသုံးပြုပြီးတော့ပြည်သူတွေကိုတိုက်ခိုက်တာတွေလှုပ်ပြီးလူအခွင့်ရေးချိုးဖောက်နေတယ်ဆိုတာကိုယုံကြည်ရဆိုရင်နိုင်ငံတကာအစိုးရတွေအနေနဲ့လေရင်စီတင်ပို့မှုရပ်တန့်ကြဖို့ကုလလူအခွင့်ရေးကောင်စီကထုတ်ပြန်ထားတာပါ။ဒါအပြင်မြန်မာနိုင်ငံကိုလက်နက်ခဲယံတဲ့အခြားစစ်ဘက်ဆိုင်ရာပစ္စည်းတွေကိုတရားမဝင်လမ်းကြောင်းကတဆင့်တင်ပို့နေတာတွေကိုလည်းရပ်တန့်ကြဖို့လူအခွင့်ရေးကောင်စီကတိုက်တွန်းထားပါတယ်။ပြီးခဲ့တဲ့နှစ်ကလည်းဗီယက်နမ်နိုင်ငံနဲ့ဒိတ်ရိုက်ချိတ်ဆက်ပြီးမြန်မာနိုင်ငံကိုတင်းမိုး9စီးနဲ့လေရင်စီတင်ပို့ခဲ့ပါတယ်။မြန်မာနဲ့အီရန်နိုင်ငံကိုဖိအားပေးဖို့ရည်ရွယ်ပြီးကုလသမဂ္ဂရဲ့လုံခြုံရေးကောင်စီရဲ့အစည်းအဝေးကအခုလိုဆုံးဖြတ်ချက်ချခဲ့တာဖြစ်တယ်လို့ဆိုပါရယ်။လေရင်စီရောင်းချတာတင်ပို့တာတွေဟာစီးပွားရေးဖြစ်ပေမဲ့မြန်မာစစ်ကောင်စီဟာပြည်သူတွေအပေါ်လေကြောင်းတိုက်ခိုက်မှုတွေလုပ်ပြီးကမ္ဘာစစ်ရာဇဝတ်မှုတွေကိုကျူးလွန်နေတဲ့အတွက်လက်ခံနိုင်ဖွယ်မရှိဘူးလို့အဖွဲ့ကိုစားပြုဖြစ်တဲ့ Indian Elingo ကကုလသမဂ္ဂအဖွဲ့ကိုပြောပါရယ်။ထူးဆင့်မြော်ရည်တနင်္သာရီစကဝိုင်းအစီအစဉ်ဧပြီလ9ရက်နေ့မှာပြုလုပ်မှာဖြစ်ပါရယ်။အဲ့ဒီစကားဝိုင်းအစီအစဉ်မှာကိုပိုင်စီမံဆုံးဖြတ်မှုမှသည်တဟဇာတဖြစ်သောလူမှုအတိုက်ဝန်းစီတို့ဆိုတဲ့ခေါင်းစဉ်နဲ့ဆွေးနွေးသွားမှာဖြစ်ပါတယ်။ဆွေးနွေးပွဲမှာမွန်ပြည်ဖရယ်ကောင်စီ၊ကရင်နီပြည်ဂျားကာလာအုပ်ချုပ်ရေးကောင်စီကတာဝန်ရှိသူတွေနဲ့လူငယ်သူတေတီတွေကပါဝင်ဆွေးနွေးကြမှာပါ။ဒီအစီအစဉ်ကိုဧပြီလ9ရက်နေ့ည9နာရီမှာပြုလုပ်သွားမှာဖြစ်ပြီးသတင်းဌာနတချို့ကဓာတ်ရိုက်ထုတ်လွှင့်မှာဖြစ်ပါတယ်။ထိုင်းမြန်မာနယ်စပ်ကချနာဘူရီမြို့နော့ဘဝဒေသမှာရှိတဲ့နေအိမ်တစ်လုံးမှာတရားမဝင်နယ်စပ်ဖြတ်ကျော်ဝင်ရောက်လာတဲ့မြန်မာနိုင်ငံသား123ယောက်ဟာမနေ့ကအဖမ်းခံလိုက်ရပါတယ်။အဲ့ဒီအိမ်ထဲမှာမြန်မာနိုင်ငံသားအများအပြားရှိနေတယ်ဆိုတဲ့သတင်းရတာကြောင့်ကချနာဘူရီရဲတပ်ဖွဲ့ကတွားရောက်စစ်ဆေးရမှာမြန်မာနိုင်ငံသားတွေနဲ့အတူပစ်ကတ်ကား၅စီးကိုတွေ့ခဲ့ရတာလို့ထိုင်းသတင်းတွေမှာဖော်ပြပါတယ်။သူတို့ဟာဖျားသုံးစုနယ်စပ်ကတဆင့်စင်ခရာဘူရီထဲကိုတရားမဝင်လမ်းကြောင်းကနေဝင်ရောက်လာခဲ့ပြီးတောင်ပိုင်းဒေသကိုသွားဖို့အဲ့ဒီအိမ်မှာစောင့်ဆိုင်းနေတဲ့အချိန်မှာဖမ်းဆီးခံခဲ့ကြရတာဖြစ်ပါတယ်။အဖမ်းခံရသူတွေဟာစစ်မှုထမ်းဥပဒေကြောင့်ထိုင်းနိုင်ငံကိုထွက်ပြေးလာကြတဲ့လူငယ်တွေဖြစ်ကြပြီးခရီးစဉ်အတွက်တယောက်ကိုဘတ်15,000ကနေဘတ်2,000အထိပွဲစားဖို့ပေးထားရတယ်လို့ဆိုပါတယ်။ဖမ်းဆီးထားသူတွေကိုမြန်မာနိုင်ငံကိုပြန်ပို့မှာဖြစ်ပြီးတော့ထိုင်းကာသမားတွေကတော့ထွက်ပြေးလွတ်မြောက်သွားတယ်လို့အာဏာပိုင်တွေကပြောပါတယ်။ထိုင်ဝမ်ကျွန်းဆွယ်မှာဧပြီလ3ရက်ကလှုပ်ခတ်ခဲ့တဲ့ပြင်းအား9.2အဆင့်ရှိတဲ့ငလင်ကြောင့်တေဆုံးသူ12ဦးရှိပြီးတောင်တက်သွားတဲ့တောင်တက်သမား6ဦးလည်းပျောက်ဆုံးနေဆဲဖြစ်ပါတယ်။ငလင်နံကြောင့်လူပေါင်းထောင်ချီဒဏ်ရာရခဲ့ပြီးပိတ်မှုနေသူအများပြားကိုရှာဖွေနေဆဲဖြစ်တယ်လို့သတင်းတွေမှာဖော်ပြပါတယ်။ပျောက်ဆုံးနေသူတွေထဲမှာဩစတြေးလျနိုင်ငံသား2ဦး၊အိန္ဒိယနိုင်ငံသား2ဦးနဲ့ကနေဒါနိုင်ငံသား2ဦးလည်းပါဝင်တယ်လို့ထိုင်ဝမ်နိုင်ငံသားရေးဝန်ကြီးကအတည်ပြုပြောဆိုထားပါတယ်။ကယ်ဆယ်ရေးအဖွဲ့တွေကအသက်ရှင်ကြံ့ရည်သူတွေနဲ့ပိတ်မိသူတွေကိုကယ်တင်နိုင်ဖို့ဒီကနေ့အထိစူးစမ်းနေဆဲဖြစ်ပါတယ်။အင်အားပြင်းငလင်လှုပ်ခတ်ပြီးတဲ့နောက်ငလင်ငယ်ပေါင်းရာချီလှုပ်ခတ်ခဲ့တယ်လို့ဆိုပါတယ်။ဒါကြောင့်ငလင်ဘဝချက်နဲ့နေတဲ့ဟူးအလျန်မျိုးခံတွေဟာ
တခန်းတွေထဲမှာမအိပ်ရဲကြတော့ပဲအပြင်ဘက်မှာတဲထိုးပြီးအိပ်နေကြရတယ်လို့ထိုင်ဝမ်သတင်းတွေကဆိုပါတယ်။1996ခုနှစ်ကထိုင်ဝမ်မှာရစ်ချက်စတာစကေး 8.9 အဆင့်ရှိတဲ့ငလျင်လှုပ်ခတ်ခဲ့မှုကြောင့်လူပေါင်း 2400 ကျော်သေဆုံးခဲ့မှုပါတယ်။နောက်ဆုံးတစ်ပုဒ်အနေနဲ့ရွှေနဲ့ထိုင်းဘက်စီအတက်အကျအခြေအနေတွေကိုပြောပြသွားပါမယ်။ဒီနေ့မှာအခောက်ရွှေတစ်ချပ်သားကို7000ထက်တက်လာပါတယ်။ဒဝဲဈေးကွက်မှာအခောက်ရွှေတစ်ချပ်သားကို45,200ကျပ်ဈေးဖွင့်ထားပြီးမနေ့ကထက်8,000ဈေးတက်လာတာပါ။ထိုင်းဘတ်ဈေးကတော့ပြန်ကျလာပြီးမြန်မာငွေ3,000ကို968ဘတ်ပေါက်ဈေးရှိနေပါတယ်။အခုလိုနားဆင်ပေးခဲ့တဲ့အတွက်ကျေးဇူးအထူးတင်ရှိပါတယ်။ပရိသတ်ပေါင်းတို့ကိုရော့စိတ်ပါကျမ်းမှချမ်းသာကြပါစေ။ကပေးမျိုးမျိုးကနေလည်းအမြန်ဆုံးလွတ်မြောက်နေပါစေလို့ဒဝဲ Watch 1 တို့သားတွေကဆုမွန်ကောင်းတောင်းလိုက်ပါတယ်ရှင်။